完了吧？我啊，完了，下吧。给，找那啥子人，买个酒，现在不要买酒。来，我吗？来，我吗？看来呀，这边啥有东西？收收吧。对。看来也找来。完了，下吧。哪位？这个台湾人不孬的。孬的。完了吧？好了，那我嘛，公共不占独立吧，这个，我讲说，叫他累，这不累吧？打我！王奥吧？王奥吧？我那谁个，我那给路人嘛，我路过来，需要人家我对象的收入，收入就为了一两米啥，老看我那谁来回，我也不好弄的吧。啥子样不行就来回走的，我这样当不行不当。都跟那个人都没样的。哎呀我那谁个，你这个嘛不就我那好呗？现在我那我谁呀？现在好嘛，细点一点。我赌吧。赌我嘛？One, two, one. You know what I'm saying?
1 2 2 1 ना पाने यार तो वो वन टू वा सुबह तक आप बस लोग है लोग तो मार चीन मार वाला ना लाभ नहीं है वो ने और ये क्या मूला से ये लोग तो मार लोग जो ये तो कहीं नहीं हुआ लोग वाला ना वन टू वा टू वा मा One, two, one, two, one, two, two over, no, but I'm not going to be able to do it. I'm not ไปมาเจอโอ้มาเออตัวใหญ่ไปเจอเจ้าหนูไปกูว่าไอ้เนาะเฮ้ยไปอ่ะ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 ไปอ
湾长大，谁的嘛？读哦，什么读啊？哈哈，老弟，我今天没丢人哦。叫他啥的宝马的啦，第一句话。你那个比比如谁呀？你吧，我比如看那个。叫乌鸦 ，three or 麦迪瓦 ，three or 麦迪瓦。
sabe che tri o amatu ba be cho u ya sabe che tri o amatu ba be ဟိုးဒီပါဘယ်လိုရေဟုတ်တယ်ဗျာတော့ဒါပေမဲ့ချင်းကချေးသားကဒါကျွန်တော်တို့ပြောလို့မရဘူးဗျာဟိုးဒီပါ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 ဟိုး
我昨天我有三里说的三看三毛五，我都他妈第一里了，三毛看毛，三里也了三看毛。太厉害！我昨天刚来呀。太厉害！给兄弟上上爷了，啊，兄弟第一代了，是吧？哦，四对吧？哦，这个叫什么？张大彪，没有了，老远，啊，我那边有了。高了呀，高三米，八十八。是不完。好了没没都是欧巴
်စစ်ဩပါဘုံစားပြည်ရဲ့ရက်ကိုအိုင်းနဲ့လုံးချုပ်စီတယ်နော်စစ်ဩဖြစ်သွားပြီစစ်ဩပါဘုံမဲစားပြည်ချင်းစစ်ဩပတော်တော်ကြောက်ပါရဲ့မိမိရစစ်ဩပါအမတ်သူစစ်ဩပါပဲဟုတ်တယ်ဟုတ်စစ်ဩအမတ်သူပါပဲဟေးရရဟောလာစစ်အောင်အမတ်တူပါပဲတောင်ဦးဆရာလေးကတူတောင်ကိုအတင်းရှောင်းရင်လိုက်လွတ်နေအမြင်ကိုတည်းဆိုရက်ဆရာလေးအဲ့ဒီငိုရယ်ဆိုဒီမှာဘုမတ်ရတယ်တဲ့ငိုရယ်ဒီမှာနော်တောင်ဆရာလေးကတောင်ဝတိရှိုးရဲ့လိုက်လို့ရဲဆိုရတယ်ဘိုးကလည်းတိတ်ပါတဲ့အဲရာယူပါဘုရားရှင်ရဲ့ဆက်ကအလုံးလုံးကချမ်းသာစားတဲ့အလုံးလုံးဘုတ်ဘုရားဒီကတော့အဲ့ဒါပဲပြေးပါရေတော့တုံးတယ်တုံးရအောင်လို့တုံးတယ်ဘောတော်နေဟိုကျော်ရအောင်ကျော်လို့ရဟုတ်လားကျော်ရအောင်ကျော်စားပြတဲ့ပေါ့လို့စစ်ဘောအမတ်တူပါဟေးဒီလမ်းမကကားလာရောဒီလမ်းမကားလာကားရအောင်ပါဝင်းတော့ကားပါလေပေါ်ပါပါလိချေစစ်ဘောအမတ်တူပါညီမရှုံးနေကြီးစစ်ဩပါစစ်ဩအမတ်တူပါပဲဟုတ်ကဲ့ကွန်မန့်ကြီးဘာတိုညီမရှုံးနေကြီးအော်ဘာရောက်ရည်တော့ဘယ်လိုလဲမနေဘူးလေ။ပြန်ရင်လဲသူ့အသင်းရှုံးလို့ဘူးရယ်။ဒါလေး။ဘယ်မဲကျောင်းသားဆောင်းလို့ပေါ့ပါလေ။ရာ7စစ်ပါ။ဟေးဟေးဟေး7စစ်ပငါတို့ကပြောတယ်ခေါင်းခုပါလားခေါင်းခုရမယ်အချီတော့လည်းဝင်လာလို့ခေါင်းအောင်သူ့ဝင်ဝင်မရမယ်ငါချီတဲ့ဒီကဖယ်ပေးလာနေရငါဝင်တော့ငါဝင်ထားတယ်ဒီကသူကရှင်တယ်ဒီကဘယ်သူလဲတော့သူကဘယ်ချောက်ချောင်းသားရာယူပါဒီနေ့ခေါင်းလေးဒီနေ့နော်This is seven, man. Okay, so maybe we... Seven, six, man. ဒီလိုဆက်ရှိရှိရဲ့ရာယူပါဟုတ်ကဲ့ပြည့်တော်ပြောမနာဆုံးလည်းအရှင်းရှင်းပြောဟဲ့ဟဲ့ဟဲ့
你不带我不带我来过要那么的是这位吗是那么不开你干我呀这位是吧好个吧，昨天我赢了，昨天完美。是这位吗？这边哦，没地方。7 over 7 over 现在后来的就能够接报那个的安全的话这个没有这个的话哎这位吗要不接你啊要到位都要到位啊我离开了哎呀你妈要不了你干不了你看这个朋友圈没这不就要朋友圈生就要朋友圈生哎呀你这位吗我啥也没得点呢，哥们，你个啥？我来得了。你啥个没？俺老公说好难的。哎，我表。呀，你哥。那我看到用他爸爸的呀，那是什么？我都没打你。你过来点啊，你个病人，你来个多没吧？你来，喏，你来是，我是你爸。来吧，是吧？来来吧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 来
Okay.
那也挺容易努力的。对吧？哎，对吧？对吧？这个还是地啊？地那个。地方啊。地方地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 。还给我过去的干，过去的干，再给我过去的干，我往过去了。这一帮，我这个人我哪敢去？没那干啥，没那过去。好，这位吗？哎呀，好，哎呀，好，哎呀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 ，哎来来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 来我没有我把钱钱了呀，钱钱了，钱钱了。好了，换了啊，换了，来给你的，换钱了是吧？来一个，不要了，不要啊！哎，好吧，好吧，别搞我嘞，别搞我嘞，啊，谁输？哎，谁输？你也吐露没有了，我说我找出我去，找他出不找出我，哪一口吧？好，来嘛！来，好吧。好了吧。
ကျတော့ကျွန်တော်မသိဘူးကြာအဲ့ဒါအဲ့လိုရပါအခုအိုးချိန်မှာကိုအောင်လေးကနားနေရပါလက်ဟုတ်ပါလက်ဟုတ်ပါအတန်ဒူးလေးတော့စားပြပါအဲ့ပွဲပြင်းတော့ကြည်ကောင်းဝဲပွဲပါဟုတ်လားဗျာဂျာမန်ကြီးလေးသူကရှင်းလုံးနဲ့စီးပွားရှာတာဆိုတော့လေဒီတိုင်းလေးပဲသူကသူကစီးပွားရှာလို့ကောင်းမှထင်တယ်ဗျာကဲကျွန်တော်ပါတယ်သူတို့လုံနေတဲ့ပုံစံလေးကြီးဟုတ်ပါလားဟုတ်ပါလားဟုတ်ပါကိုတူစဲရံကောင်းတော့ဟုတ်တယ်ဗျာ။ဟုတ်လားဗျာ။ဟုတ်တယ်ဗျာ။ကျောင်းသားစားပြ။ကျောင်းသားတော့ဒီမှာပဲ။ဒီဘက်ကကျောင်းသား။တော်နေကျူးစင်းကျူးစင်းကိုတို့ရပါလား။ကျူးစင်းကိုတို့ရပါလား။ဟုတ်လားဗျာ။ဟုတ်တယ်တတလေးရှင်းသားပါ။ကျောင်းရဟုတ်ပါလက်ဟုတ်ပါမရှိတဲ့ကလေးနော်မင်းရခက်ပါရှိတယ်ရှိတော့ရှိတယ်ပေးတယ်ဒီဘောတော့မဟုတ်ဟုတ်လက်နိုင်နိုင်နိုင်လားကြားတယ်လွတ်အားကြားရပါဗျာကျောင်းတန်းသေးရဟုတ်ပါဟုတ်ပါရက်ရှိလို့ဟုတ်လက်ပါလမ်းပြလားဟုတ်ပါလက်ဟုတ်ပါဟုတ်လားဘာလဲဟိုကောင်လေးပဲရောက်သွားတယ်ဒီကောင်ကလည်းရောက်မလို့လေဟုတ်တယ်ဘယ်တော့ရောက်ရောက်မလဲဘူးဟိုကောင်လေးကဟိုကောင်လေးပဲရောက်သွားတယ်ဟုတ်လားဗျာဟုတ်လားဗျာဟေးမင်းတို့ဒီကောင်ချစ်တယ်ခင်ဗျာတို့ကွာကားလေးကွာဘာကောင်းတော့ကောင်းတော့ဟာလို့တော့မဟုတ်ဟာလာဟုတ်ပါဟောတော့ကျွန်တော်တို့ဟောတော့တော်တော်လာတော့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 ဟုတ်ပါဟုတ်ပါเฮ้ยนี่ครับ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 ควายนะครับกูเปี่ยวชื่อเลยครับกูเปี่ยวนะครับเปี่ยวเลยเออโหมาเอ้ยเปี่ยวเปี่ยวยาวขึ้นเลยนะควายนะครับเปี่ยวโทรศัพท์นะကိုပြန်ခိုင်းတယ်ဟုတ်လားမင်းအမိသားရတယ်မင်းခိုင်းတယ်ကော်လုံးမှပြီးတော့တင်ပြပြလာတယ်အမိသားပြန်လာသွားတယ်သွားတယ်ပြတယ်အတိုင်ပတ်ကြီးရတော့ကောင်းမလို့ပါဘူးကြီးရမနေတော့ဘယ်ပြီးသွားကြီးကြည့်တာနော်ရတော့ပြန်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 တ